S ကတခါတော့ကိုကိုလို့ခေါ်ခြင်းနဲ့ဖြည့်ပေးပါအောင်နဲ့ဟာယုံငါကောင်ရာမင်းတို့ဂုံယူတယ်စောကြည်လိုက်တာကွာညီမကောင်လေးကနောက်တယောက်လည်းရှိရညီမကလည်းမပြတ်ဘူးတဲ့ကျွန်တော်ကလည်းမိန်းမတွေဆိုရင်လိုလိုမုန်းနေရတယ်ဘယ်လိုကြီးလဲဖြည့်ပေးပါအောင်ဟာညီလေးတတိထားတော့ညီလေးပြွင့်သွားမယ်တော့ညီလေးကကျွန်တော်အဝေးရောက်နေတဲ့အချိန်မှာတခြားတယောက်နဲ့တွေ့ရတယ်မိဘကြီးလည်းသိရဲ့အခုကျတော့ပြန်တွေ့ကျင်တဲ့သဘောနဲ့ဆက်သွယ်နေလို့တဲ့ဟာတို့ကမင်းကိုမင်းစရာမလို့ဖြတ်လိုက်တော့အောင်နေရ Sorry ခု TV ကိုကြည့်နေတဲ့သူတွေမှာအသေးခွဲဘူးတဲ့သူတွေ X ကိုမမြင်နိုင်ဖြစ်ပြီးသူနဲ့ပြန်တွေ့ရမလားမတွေ့ရအောင်လားဆိုပြီးတော့အဝေးကွေးခံနေသူတွေပါတယ်ဆိုလို့ရှင်တော့ခု TV ကသင်တို့တွေ့ပါပဲပြိုလေးမစခင် channel လေးကို subscribe မလုပ်သေးဘူးဆိုလို့ရှင် subscribe လေးလုပ်ပေးဖို့နဲ့ channel ရဲ့ပြိုလေးကြည့်ခါမှလည်းဘူပြန်လေးခံပြီးကြည့်ပေးဖို့မြင်တာခံကြပါတယ်အရာအလုံးတော့ကျေးဇူးတင်ပါတယ်။အမ်ကျေးဇူးနောက်မှတင်ပါတယ်တော့ EX တဘာဝ okay အချစ်ဆရာမကြီးပြောတဲ့ EXD ရဲ့တဘာဝကိုတစ်ချက်လောက်နားဆင်ကြည့်လိုက်မယ်။ Let's go ။အဆင်ပြေအောင်နေနော်။နေကောင်းတယ်မဟုတ်လား။ဆက်စားရရာကြီးဆိုင်။အေးပြတ်သွားတာကြာပြီဖြစ်တဲ့ Ace ကကို့ကိုတရိယတလို့လို့စိတ်ပူတလို့လို့နဲ့ဒီလိုစာမျိုးတွေပို့လေးပို့ထားရှိကြတယ်။အာယောယေငါမာတော့စာပို့ကိုတယ်လီနော့ပဲရှိတယ်လို့ကိုရီဘဝကတော်တော်စောတယ်ဗျာ။ယောယေသိကြလား။ဟေးပို့ပါဦး။ပို့ပါဦး။ Okay ဘလို့အချိန်မှာပို့တယ်လဲဆိုလို့ရှင်ကိုအရန်ပြော်နေရလို့တို့ထင်တဲ့အချိန်ဒါမဟုတ်လေသူတို့ကိုယ်တိုင်စိတ်ညစ်နေတဲ့အချိန်ကြလို့ရှင်ဒီလိုစားရပို့တတ်ကြတယ်အာယောစောက်ကြည့်မကောင်းဘူးပါတော့အဖေကရှင်းနေအချင်းယူတတ်တာတို့ကိုယ်တိုင်စိတ်တရားရအောင်လုပ်တာဒါမဟုတ်လေကိုယ်တမင်စိတ်နောက်ရှက်ပေးတာအာယောဒီ तू อ่ะ easy ကိုတကယ်မုံမုံနာလားမသိဘူးเนาะတော်ဆိုးနေပြီနင်ပြောမနေနဲ့နင်အရင်ငါနဲ့ပတ်သက်ခဲ့ဘူးလေဆိုတာမျိုး plan ပြီးသတိပေးရနေတာပဲဟာအဲ့တော့ဒီလိုစာမျိုးတွေမြင်ခဲ့တဲ့အခါကြလို့ရှင်ရင်အာယုံနောက်မနေနဲ့စိတ်ထဲလည်းမထည့်နဲ့သူတို့ပြန်လာခြင်းရလားဆိုပြီးတော့လည်းဖြည့်ပြီးတော့တွေးပေးမနေနဲ့ကိုလုံးဆရာရှိတာကိုလုံးဒါက ace ရဲ့သဘောတဘာဝဆိုတာကိုသိထားရင်ရပြီဟာအဲ့လိုလားအဲ့လိုလားမမရေးတဲ့ ace ကတခါတော့ကိုကိုလို့ခေါ်ခြင်းနဲ့ဖြည့်ပေးပါအောင်နဲ့ဟာယုံငါကောင်ရမင်းတို့ဂုံယူတယ်စောကြည်လိုက်တာကွာအေးရောက်ရေးစောကြည်စေးလေးပေးသားမှာအိုမိုင်ဂေါ့အဲ့ကအဲ့လိုလောက်ခွင့်ထူးမှာလားအာခေါ်စရာအဲ့ကိုမရှိဘူးကိုကြီးတို့ကွာကိုကြီးတို့ကွာကိုကြီးတို့ရဲ့ရုပ်ရည်อ่ะသိရမလားရည်စားအများကြီးထားနိုင်တဲ့ရုပ်ရည်ဟုတ်ဘူးသိရပြောတာတော်တော်ဆိုးတယ်တော်တော်ဆိုးတယ်ကျွန်တော်တို့ရဲ့ဘွားမလဲဘွားတူလေးတွေရှိရင်ရှိမှာပြောမရအောင်ခေါ်ချင်တဲ့သူကခေါ်ပါစေပေါ့နော်ကိုမထူးဘူးပဲအရေးကြီးရလို့ဘာမှအကြံပေးခြင်းနဲ့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပဲတတိယသလိုလိုစိတ်ပူသလိုလိုလွမ်းသလိုလိုမျိုးလာလာလုံးနေတဲ့ age တွေရှိတယ်ဒါပေမဲ့ကိုပြတ်သားပြီးသားကိစ္စတစ်ခုဖြစ်တဲ့အကြောင်းမို့လို့ဆက်ပြီးတော့ပြတ်သားဘဝအမကတော့အကြံပေးခြင်းနဲ့တိုက်တွန်းခြင်းနဲ့အဲ့တော့ခေါ်ခြင်းနဲ့သူခေါ်ပါစေကိုမထူးဘူးပဲအရေးကြီးရဲ့အဲ့ဒါနောက်လေးကလေးတကူကအမရေးတဲ့ best friend ကိုချစ်နေလို့ဘယ်လိုလုပ်ရမလဲတဲ့ဟောညီတို့ခေါင်းညီတို့အဲ့ဒါအမအင်းတို့ best friend ဆိုတာကျွန်တော်ပြောပြရမယ်ဗျာအဲ့ best friend ကနေချစ်သူဖြစ်သွားပြီခြားပါတော့ချစ်သူကနေမတော်တဆကြောင့်မလို့ပြက်သွားပြီအဲ့ best friend ကပြန်မဖြစ်ဘူးတော့ခေါင်းညီတို့အဲ့ဒါအမကြီးဖြစ်သွားမယ်best friend ဆိုတာ best friend နေရာမှာပဲထားတခြားကိစ္စရှိတာမရှိတာကျွန်တော်စိတ်ဝင်စားဘူးအဓိက best friend ကနေချစ်သူဖြစ်သွားလို့ကတော့တေချာပေါ့တငယ်ချင်းပြန်မဖြစ်နိုင်ဘူးအဲ့ဒါအမားကြီးကောင်းကြီးလို့ဆရာကြီးပေါ့အမားကြီးဟာစာဖတ်တယ်လीအဲ့ကြောင့်မို့စာဖတ်လို့ပြောတာနော်ခုခေမင်းကလေးတွေစာဖတ်ပါတေချာပြန်စဉ်းစားစီချင်တာကတော့ချစ်မိနေတာတေချာလားပေါ့နော်တခါတည်းတခြားလို့ရှိရင်ตายရပြီးတော့တန်ရုံးစင်တစ်ခုဖြစ်နေတာကိုချစ်တယ်လို့လည်းဝေဝေဝါဖြစ်တာမျိုးရှိတတ်တယ်တငယ်ချင်းဘဝမှာကအဲ့ဒီသွားမယ်အေးသွားကြမယ်အေးစာဒီလိုနဲ့တွဲမယ်တွဲကြမယ်ဒီလိုမျိုးကပျော်စရာကောင်းတယ်ဒါပေမဲ့ရေးစားဖြစ်သွားရင်မတူတော့ဘူးဒါတွေကတော့နင်စီလို့မပေါင်းနဲ့ဟာငါလည်းခုလိုနဲ့မပေါင်းရအောင်နင်လည်းသူလိုနဲ့မပေါင်းရအောင်ဒီလိုမျိုးညှိရမှာအများကြီးရှိလာနိုင်တယ်ပေါ့နော်အဲ့တော့အဲ့နှစ်ခုတေချာပြန်စဉ်းစားကြည့်တကယ်ချင်းဘဝမှာညှိစရာလုံးဝမရှိဘူးရေးစားဘဝမှာညှိစရာတွေအများကြီးရှိလာလိမ့်မယ်ငါတို့တငယ်ချင်းနေဆိုရင်ညှိရတာပြောမနေနဲ့နော်ပကံသွားခြင်းနဲ့လို့ပြောလိုက်တာအမှတငယ်ချင်းနေညှိလိုက်တာပြည်ဦးလွင်ရောက်သွားပဲနော်အဲကျွန်တော်တို့ကအဲ့လိုညှိရတာနော်မဆုံးတာပါသေးရဲ့အဲ့ဒီ risk ကိုပုံနိုင်တာပေါ့နော်အဲ့လိုမျိုးကြီးဆိုလို့ရှိရင်ရောဆက်ချင်နေဦးမှာတေးကြလားအဲ့တော့ချက်တာတေးကြပြီးလုံးဝတေးကြရဆိုရင်တော့ဖွင့်ပြောပေါ့တကယ်လို့အဲ့လိုမှမဟုတ်သေးဘူးအမကခုနပြောတဲ့အရာတွေကိုပြန်ပြီးတော့စဉ်းစားစီခြင်းနဲ့တေးကြမှပဲဖွင့်ပြောစီခြင်းနဲ့မဟုတ်ရင်တငယ်ချင်းတန်ရုံးစင်းတွေဘာညာတွေပြတ်သွားနိုင်တာမျိုးတွေရှိနိုင်တယ်ပေါ့နော်အတားအတားကဲအဆင်ပြေကြပါစေအတားโอเคล่ะมีเมียส่งเมฆุ้นเลยเหมือนโลเย้ไล่ป่ะเอ้เมธาเลดิอ่ะญาม้ากองเลียนอกเดียวเลยชื่ออ่ะญาม้าก็เลยไม่เป็ดฟูเด้ฮะตู้มาฉิดตู่ชื่อแต่ตาเนี่ยโกเนี่ยแหละต้วยนี่เด้ฮะกองเลียนอกเดียวชื่อเปียวโกก็เลยฉิดแหละโลပြောเด้ฮ่าอย่างไม้ไล่ได้กองว่ะอย่างโกโก้คลีลีเนี่ยเนตู้อ่ะกองเลียงอ่ะนอกเดียวชื่อบีโกก็ปูฉิดตาโลပြောให้บลูโลอ่ะไม่เลยโอ้ญาม้าเลดิโลမျိုးโกแม่ๆเนี่ยญาม้าเลดิตาบ่มาတော့ไม่ตกอูปอนเนาะตะคาเลยจูပြောท้าจินน่ะญาม้า
မကွာမပြတ်နိုင်ခမ်းမှာနော်ရှင်းရှင်းလေးကွာနှစ်ယောက်လို့ထားမကြိုက်ဘူးမလားမကြိုက်ဘူးဆိုရင်ဒီကောင်လေးကိုပြက်လိုက်ဒီကောင်လေးကကို့ကိုမကြိုက်မဘယ်လိုပြောမှာပြက်နိုင်မှုဆိုရင်ကို့တော့လိုက်လာလိမ့်မယ်ရှင်းရှင်းလေးကွာသိလားမဟုတ်ဘူးကွာတီတီရဲ့နေဒီမအေးငါ့ကိုပိုချစ်တတ်ပါဆိုရင်ကွာဖီးတွေတက်ပြီးတက်မလားငိန်ခံနေလို့တော့ယောက်ျားလေးနော်ယောက်ျားလေးဆိုတော့နှစ်ယောက်မကောင်သုံးယောက်လည်းပြိုင်တွဲတဲ့ကောင်နေလေးယောက်လည်းပြိုင်ဆော်တဲ့ကောင်နေရုပ်ရှိရင်ပိုးတော့တွဲသေးတယ်နော်အဲညမလေးတို့အမားကြီးဖြစ်မယ်ဆိုတော့ဒီကြောင့်မလို့ကွာအရင်ကတည်းကနှစ်ယောက်တွဲတာမကြိုက်ဘူးဆိုတော့တခါလေးဖြတ်လာနော်အခုကြာမှာတင်မလားနှစ်ယောက်တွင်းနေကိုပိုချစ်တာဆိုပြီးမတက်နဲ့မွတ်သွားမယ်မွတ်သွားမယ်နော်ဆရာကြီးပဲနော်ဆရာကြီးပဲစာဖတ်စာဖတ်နော်အဲ့ဒါကြောင့်စာဖတ်လို့ပြောတာနားမလဲကျွန်တော်လည်းချစ်တယ်လို့ပြောရတယ်သူကလည်းနောက်ပြောရှင်းနေတယ်ဒါရောက်ကြလေးရမှာပဲဒီမှာကြုံနေရတဲ့ကိစ္စကျွန်တော်ချစ်သူပါတဲ့တခြားတယောက်ကိုလည်းချစ်တယ်တဲ့ကျွန်တော်ကိုလည်းချစ်တယ်တဲ့ဟာတဲ့ကျွန်တော်ကအရင်လူပါဗျာတဲ့နောက်ဆုတ်ပေးတင်လာတဲ့မိုက်လိုက်နေငါကောင်ရာသွားပြီမင်းဘွားကနော်အေးဘောဒါပေမဲ့မင်းကအရင်လူဖြစ်နေတဲ့ကြောင့်ဂျိုးပေါက်စရာတော့မရှိပါဘူး။အေးစေးစေးအောင်ဖိုက်တင်းဖိုက်တင်းဖိုက်တင်းဟောအဲ့ဒါကဘယ်လိုလုပ်ရမလဲရှစ်ဆက်ရမှာလားလုံးဝနောက်ဆုတ်လိုက်ရမှာလားဘယ်လိုဖြည့်ရှင်းရမလဲဆိုပြီးတော်တော်များမေးကြတယ်မိကုန်လေးတွေပေါ့ဒါကအမပြောချင်တာကတော့ဒီနေရာမှာကိုချစ်သူကဘာလို့အဲ့လိုလုပ်နေရလဲဆိုလို့ရှိရင်လှုပ်လို့ရလို့လှုပ်တာအော်မင်းကဆရာကြီးနဲ့ဆရာမကြီးနှစ်ယောက်တွေ့ရွားပြီနော်ရှိတယ်ဆရာကြီးတွေဆိုတာအဲ့လိုကလည်းတိလူရတော်တယ်နော်အဲ့တော့ကိုဘကပြတ်သားဖို့အချိန်ရောက်ပြီပြတ်သားဖို့လို့ပြီပဲအမအကြံပေးခြင်းနဲ့ဒါပဲအမကြီးချိန်လိုက်တော့မဟုတ်ပါဘူးညီမလေးလားမသိဘူးကိုရုပ်ကိုရည်နဲ့အမကြီးသွားခေါ်နေတာလို့နော်ချိန်လိုက်အဓိကပြတ်သားရမှာဟုတ်တယ်နော်မကြိုက်ဘူးဆိုရင်ပြတ်လိုက်အာမချောင်းနေနဲ့ဟုတ်ပြီနော်ကိုမန်နေပါရေးမနေနဲ့ညီမလေးဒီခါလေးပြတ်ပလိုက်တော့ဘဲမချောင်းဒါပေမဲ့6တီတော့ပို့တယ်ဟုတ်တယ်နော်တည့်ရမလားပွင့်သွားရင်တော့ဒုက္ခရောက်လိမ့်မယ်နော်တကယ်လို့ပြတ်သားလိုက်လို့ तू อ่ะတစ်ဖက်သားကိုရွေးချယ်လိုက်တယ်ဆိုလို့ရှင်လေ तू อ่ะအစကတည်းကကို့တကယ်မချစ်ခဲ့လို့ပဲတကယ်လို့ကို့ကိုရွေးချယ်လာတယ်ဆိုလို့ရှင်လေ तू อ่ะကို့ကိုချစ်နေလို့ကို့ချစ်တဲ့ तू อ่ะကို့ပင်နာမှာရှိနေမှာပဲပေါ့နော်အဲ့တော့ဘယ်လိုဆက်လုပ်ရမလဲဆိုလို့ရှင်ပြတ်သားမယ်ဆိုလို့ရှင်လေတိချာပုံစံနှစ်မျိုးရှိတယ်ပထမတစ်မျိုးကကြတော့ပြတ်သားနီးရေပြတ်သားနီးရေဆရာကြသွားပြီကြည့်လောက်သူနဲ့ကိုယ်နဲ့ရှင်းဆက်မယ်သူကိုရွေးချယ်လာတယ်ဆိုလို့ရှင်လေကိုကသူ့ကိုလုံးဝစကနာမထိုးဖို့လို့လေပြီးတော့သူလုပ်ခဲ့တဲ့အမားတွေကိုတိချာခွင့်လုပ်ပေးပြီးတော့ပြက်ပြက်တသားခွင့်လုပ်ပေးဖို့လို့ရနောက်တစ်မျိုးကကြတော့လုံးဝမပတ်သက်ချင်တော့ဘူးသူကိုပြန်ပြီးရွေးချယ်လာတယ်ဆိုတော့မှကိုသူနဲ့လုံးဝရှင်းမဆက်တော့ဘူးအဲ့လိုပုံစံမျိုးထိပြက်သားမှာပါပေါ့တိချာတခုကတော့မဖြစ်မနေသူမပြက်သားဘူးဟုတ်လို့ကိုဘက်ကပြက်သားရမယ့်အချိန်ရောက်ပြီလို့ပဲအမအကြံပေးချင်ပါတယ်ကဲပြက်သားနိုင်ကြပါစေ right ကျွန်တော်မေးထားလေရပြက်သွားလည်းကြပြီးရသူမကိုမေးမရအောင်ဖြစ်နေအကောင်ရဒီချိန်မှာဒီချိန်မှာဘာသချင်းနားထောင်နေလဲဆိုတော့ဘာသချင်းမနားမထောင်နဲ့ခေါင်းကြီးတို့ပြက်သွားလေကြာသူမောင်မေးမြန်းဖြစ်နေဘူးဆိုတော့ခေါင်းကြီးဆောင်ရမ်းနေအားနေလို့သိလားဆောင်ရမ်းမအောင်လို့လိုက်ဒီကကွာကိုတခုလေးလာဒါမှမဟုတ်အလုပ်တခုလုပ်ပလိုက်သိလားမဲသတိရချိန်ကိုမရှိဘူးခေါင်းလေးနော်ညအဲ့ချိန်မှာပဲမညနေချက်ကြီးကြည့်ပြီးအိတ်ပြောရလိမ့်မယ်တကယ်ပြောတာမျိုးရင်ဟုတ်လားမဟုတ်လားပြောလားနောက်ကမလေးရှာကွာနောက်ကမလေးရှာကွာလို့တော့ဒီမှာအမကပြပြချင်တာကဟိုပြက်သွားတဲ့ချိန်မှာကိုကတခါပင်မန်းနေနစ်နာတယ်ပေါ့နော်နောက်ပြီးတော့မေးမရအောင်ဒီနေ့ထိမေးမရအောင်ဆိုလို့ရှိရင်လေကိုကထပ်ပြီးတော့ပင်မန်းနေနစ်နာနေရဲ့အဲ့တော့အဲ့ဒီပင်မန်းဆုံးရှုံးမှုကြီးကိုဘာဖြစ်လို့အချိန်ကြာကြီးဆွဲယူနေမှာလဲအဲ့ဒါကိုပြန်ဖြေလိမ့်မယ်။ तू မမလို့ तू မမလို့ဆိုပြီးဖီးကျင်တဲ့ကောင်ကြီးကတသက်ရှိတာတသက်ရှိတာငေါကောင်ကြီးကဖြစ်ဘူးလား။အားလို့ဖီးရမှာတော့ကိုကြီးတို့ကိုကြီးတို့အားတဲ့ချိန်မှာပဲဖီးရင်ဖီးမယ်။ကိုကြီးတို့ကမအောင်အောင်သိရမလား။ကိုကြီးတို့ကအလုပ်တွေစူးစမ်းပလိုက်လေ။ရှို့။ကြတော့ကို့ဘကိုတေချာပြန်စစ်စားကြည့်။ကိုကဘာဖြစ်ချင်တာလဲ။ကိုကအရန်ကိုအချစ်ခံချင်တာလား။ဒါမှမဟုတ်ရှင်ကိုရဲ့အချစ်တွေကိုလူတယောက်ကိုပုံဝေါ်ပြီးတော့ချစ်ပြချင်တာ။ကဲအဓိကဘလို့ချစ်ချင်တာလဲဟုတ်လားနော်။ဒါဆိုလို့ရှင်ပုံဝေါ်ပြီးချင်ပြသွားတဲ့သူကိုမေးမရဘဲနဲ့အမြဲတမ်းတသားဖြစ်နေလို့ကတော့အဲ့ဒီအခွင့်အရေးကထက်ရလာမှာမဟုတ်ဘူး။အဲ့တော့ကိုကဘာဖြစ်ချင်တာလဲ။ကိုချစ်ချင်တယ်ဆိုလို့ရှင်လည်းလူထက်ရှာအချစ်ခံချင်တယ်ဆိုလည်းလူထက်ရှာဒါမှပဲကိုဖြစ်ချင်တဲ့အရာကိုဖြစ်မှာ။မဟုတ်ဘဲနဲ့ပြီးခဲ့တဲ့အတိတ်ကဟာယူတသားဖြစ်နေတဲ့ရေးကိုအတွက်ကအခွင့်အရေးပို့ပြီးတော့ဆုံးရှုံးနေလို့ပဲအမအကြံပေးချင်ပါလေ။ဒါပဲလေငါကောင်ရ။နောက်မေးထားတဲ့ comment လေးတစ်ခုကကျွန်တော်ကလည်းမိမတွေဆိုရင်အလိုလိုမုန်းနေတာပဲဘယ်လိုကြီးလဲဖြစ်ပေးပါဦး။ဟာညီလေးတတိထားနော်ညီလေးပွင့်သွားမယ်နော်ညီလေး။ညီလေးမင်းပွင့်သွားမယ်နော်ညီလေး။အဲ့မဲ့သူတို့တွေကပိုတဲ့တယ်နော်။ဒါမုံမပွင့်နိုင်ဘူးညီလေးမင်းမပွင့်နိုင်ဘူး။ချိုးရရှိရေပေါ့နော်မိမသူကမိမတွေကိုလှလုံးမုန်းနေရဆိုပြီးအမအကြီးကိုမေးနေတယ်လို့လောက်ကြအောင်ကြည့်မရအောင်လှလုံးမုန်းနေယောက်ျားတွေဆိုရင်ကြည့်လို့မရအောင်လှလုံးမုန်းနေဒါကအမှန်တကယ်တော့သူတို့ရဲ့ဖြစ်တည်မှုသူတို့ရဲ့သဘာဝယူကြည့်မရဘဲနဲ့မုန်းနေစရာမလိုဘူးယောက်ျားယောက်ျားသဘာဝရှိမှာပဲမိမသဘာဝရှိမှာပဲပေါ့နော်နောက်တစ်မျိုးကကြတော့ဥမာကိုယ့်ကိုမုန်းနေတဲ့အချက်ကဘာလဲအဲ့ဒါကိုယ့်ဘာကိုရှင်းရှင်းလင်းလင်းသိအောင်လို့သိအောင်သိဖို့လိုတယ်ပေါ့နော်ဥမာအတင်းတုတ်တောင်ကြည့်မရလားအတင်းတုတ်တောင်မုန်းတာလားပတ်စံမတောင်မုန်းတာလားဒါဆိုလို့ရှိရင်ဒါကမိန်ကလေးပဲရှိတာမဟုတ်ဘူးယောက်ျားလေးတွေမှလည်းရှိတယ်
အဲ့တော့ကိုသိထားရမှာကလူစိုးလူကောင်းနှစ်ချမ်းခွဲကြပြီးရောလူစိုးဆိုရင်မုန်းလို့ရတယ်လူကောင်းဆိုလူကောင်းလို့မျိုးတန်ဖိုးထားရမှာပေါ့။ဘာဖြစ်လို့လဲဆိုတော့ကိုတကယ်မုန်းတဲ့အချက်ကယောက်ျားရဲ့မိန်းမရဲ့မဟုတ်ဘူးလူစိုးလူကောင်းသိချာနှစ်ချမ်းခွဲကြပြီးရောရှင်းရှင်းလင်းလင်းသိဖို့လိုတယ်ပေါ့နော်။အမကဒီလိုပဲကြံလေးပေးချင်ပါတယ်။ဟုတ်ကဲ့ပါ။အဆင်ပြေကြပါစေ။ဟုတ်ကဲ့ပါ။ဒီလိုမေးခွန်းမျိုးလေးတော်တော်များမေးထားလို့ဖြေပေးလိုက်ပါတယ်။ပထမဆုံးတစ်ယောက်က X ကကျွန်တော်အဝေးရောက်နေတဲ့အချိန်မှာတခြားတစ်ယောက်နဲ့တွေ့ရတယ်မိဘကြီးလည်းသိတယ်။အခုကျတော့ပြန်တွေ့ကျင်တဲ့သဘောနဲ့ဆက်သွယ်နေလို့တဲ့။အမိုင်းနော်အမိုင်းငါကောင်လေးမင်းတို့ကမင်းကိုမင်းစီရမလို့ဖြတ်လိုက်တော့အောင်နေရသုံးမချဘူးကွာတယောက်ကကောင်မလေးကကို့ကိုထားသွားပြီးမှရီစားနဲ့ပြတ်တော့ကို့စီပြန်လာခြင်းနေတယ်ဘာလို့ရမလဲကို့ကိုထားသွားပြီးရီစားနဲ့ပြတ်တော့ကို့စီပြန်လာခြင်းနေတယ်ဟာဟာဟာယောင်ရဲ့ရှောက်လို့မရဘူးနော်ဆော်လေးကမန်တကယ်ခေါင်းကြီးရဲ့သိရမလားကောင်းတဲ့ခြံလေးတွေကိုသဘောပေါက်သွားတယ်ဖြစ်နိုင်ပါလေလို့နော်အဆုံးတယောက်ကကြတော့တနစ်ကျော်လောက်ပြတ်တယ်ပြောပြီးတော့မှအခုမှလာပြီးဆက်သွယ်နေရလက်ခံတဲ့လားတဲ့ဟာแกละขันมาละละขันมาละเออละขันมาไม่กันได้มุเนี่ยจ่ายเนาะโอเคตลอดเมียมีท่าในปုံซันเลยอ่ะโคชื่อนี่แหละตาเนี่ยท้าทัวร์ได้รอบเดียวก็ไปทัวร์ได้พี่ก็เปลี่ยนละจังเนี่ยละขันตินละสรบลูมาละขันตินเลยก็อาจารย์ไปจังเนี่ยเอาลูกเลยสรโคก็ท้าเก็บพี่รอบเดียวยื้อเฉยทัวร์ได้สุกระเดยอ่ะโคแทตาเมทินโลตรุช่วยทัวร์นะบ่เนาะเออโคสิเปลี่ยนละจังอ่ะบลูมาละขันจะเจ้าไม่ရှိหรอเนี่ยจะบอกเลยมั้ยเมย์เนี่ยเฉพาะคู่มาตีอ่ะบ่าโหลเมย์แทตาได้ตัวไม่ရှိหรอบ่าถ้าเสี่ยมาอีอ่ะคงตีเด้เนาะเสี่ยมาอีก็ทัวร์ชุบโลเมียตาเลยตัวเล็กสาตัวเล็กสาผัดตาล่ะใช่เลยจ้ะเฮ้ยตัวเล็กสาเสียอาจารย์ไม่ရှိบาโลเลยสรตะเกดาฉิดเลยဆိုလို့ရှိရင်ကို့ထက်ตาတဲ့သူဘယ်လိုတွေ့တွေ့ကို့ထက်ကောင်းတဲ့သူဘယ်လိုတွေ့တွေ့ကို့ပဲရွေးချယ်နေမှာဒါတကယ်ฉิดတာလीเนาะအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ဒါတကယ်ฉิดတာမှာမဟုတ်တာနောက်တစ်ခုကကြတော့ကိုသူတို့ထားခဲ့တဲ့အချိန်ကိုခရမ်းခံစားနေရတဲ့အချိန်အဲ့ဒီအချိန်ကိုပြန်ပြီးတော့ record ခေါ်ကြည့်အဲ့ဒီနာကျင်မှုအဲ့ဒီrecall ခေါ်ရတာတော့အိမ်ပြန်တွေးတက်သွားတာပဲသိတယ်ကိုကြီးကဂိမ်းသမားနေနော်ခံစားမှုနောက်တစ်ခေါက်ထပ်ပြီးတော့မခံစားနဲ့ကိုကိုကိုပြန်ပြီးသတိပေးဒီနာကျင်မှုကငါတစ်ခါခံစားရရင်လုံလောက်ပြီလို့ပဲသတိပေးပေါ့နော်ဆိုတော့ကိုကိုထားခဲ့ပြီးမှပြန်လာတဲ့သူမျိုးလုံးဝလက်မခံတဲ့လူပဲအကြံပေးချင်ပါတယ်ဆင်ပြေကြပါစေဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဒီထက်မှာပါတဲ့ဗီဒီယိုတွေကို TikTok account ကနေမှ reaction လုပ်ထားခြင်းပဲဖြစ်ပါတယ်ရှင်သူတို့ account မှာလည်းဒီလိုမျိုးအချက်နဲ့ပတ်သက်တဲ့ဗီဒီယိုတွေအများကြီးတင်ထားဖြစ်တော့ကြောင့်မလို့တော်တော်ကြည့်ရှုလို့ရရဆိုတဲ့အကြောင်းကြော်ချင်ပါတယ်ခုဒီဗီဒီယိုကြည့်နေတဲ့သူတွေမှာလည်း H နဲ့ပတ်သက်ပြီးအမှတ်တရတွေရှိခဲ့လို့ရှင် comment မှာရေးခဲ့လို့ရပါတယ်ရှင်နောက်နေ့မှာတိကျပုံမှုကောင်းမွန်တဲ့ဗီဒီယိုနဲ့ပြန်လာခဲ့ပါမယ်အားလုံးပဲ bye bye ပါရှင်